အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကဆိုင်းကွန်ဒီပဲဖြစ်ပါတယ်ဒီနေ့ထဲမှာတိုက်ဆက်တွေနဲ့ပတ်သက်ပြီးတိုက်ဆက်တွေဒီလိုအိမ်မက်ကလေးတွေမှတ်တယ်ဆိုရင်ဘယ်လိုမျိုးလေးတွေဖြစ်ပေါ်မလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်နော်နံပါတ်1အိမ်မက်ကဘာလဲဆိုတော့ကိုယ့်ရဲ့အိမ်မက်ထဲမှာကျွန်တော်တို့မွေးတကောင်ဘာရောင်ပဲဖြစ်နေပါစေမွေးတကောင်မြင်နေမွေးတကောင်ရဲ့အနောက်ကနေပြီးတော့မွေးတွေအုပ်စုလိုက်မြင်နေအဲ့လိုမျိုးတော့လကောင်နောက်တစ်ခုကဘာလဲဆိုတော့မွေးကိုမြင်နေအဲ့မွေးရနေပြီးတော့မှခေါင်းတွေအများကြီးကိုထက်သွားရတယ်လကောင်တကောင်ကနေအများကြီးပွားသွားရတယ်လကောင်အဲ့လိုမျိုးတွေညမက်နေပြီဆိုရင်တော့သတိထားပေးပါကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ်မနာလိုလို့လုပ်ရင်တော့လကောင်ကိုကိုချစ်လို့လုပ်ရင်တော့လကောင်တရားရောက်ကကိုကိုလမ်းနီးတစ်ခုခုနဲ့လုံးနေပြီဆိုတာသိရလိမ့်မယ်သိရမယ်ဒါဘာရောင်ဖြစ်ဖြစ်အထက်မှာအမဲရောင်အမဲရောင်အနီးရောင်နေမြင်မဲ့ပြီဆိုရင်တော့ဒါနည်းနည်းလေးဆိုရင်ရမယ်ကိုယ့်ရဲ့အနီးတော်အိမ်မှာရှိမှလို့သိရမယ်နောက်တစ်ခုကဘာလဲဆိုတော့ကိုယ့်ရဲ့အိမ်မှာထဲမှာကိုယ့်ရဲ့အိမ်မှာထဲမှာမိန်းမတစ်ယောက်မိန်းမတစ်ယောက်ဒါမှမဟုတ်ယောက်ျားတစ်ယောက်နောက်တစ်ခါကကိုယ်နဲ့တူတူလာပြီးတော့အိတ်နေပြီအိတ်နေဆိုခံစားရအိတ်နေဆိုရင်အများကြီးရှိရနော်အဲ့ဒီအများကြီးရှိရလို့ပဲကောင်းတယ်မှာမှတ်လိုက်အဲ့လိုမျိုးခံစားရပြီယောက်ျားဖြစ်မိန်းမဖြစ်ဖြစ်ခံစားရပြီအိတ်တဲ့အခါမှာလဲကိုယ်နဲ့အိတ်တဲ့အခါမှာတင်တင်မွတ်မွတ်လေးအိတ်နေတယ်အိတ်တယ်အိတ်ရတယ်ဆိုရင်သူဒီကိုယ့်ရဲ့ပဋ္ဌာန်းဆက်ဖြစ်တယ်ကိုယ့်ရဲ့အတိတ်ဘဝမှာကြံခဲ့တဲ့အတွေ့အထိကိုအပြင်အထန်ခံစားရတယ်ဆိုရင်ဒါဒီကိုယ့်ရဲ့အတိတ်ဘဝမှာကြံခဲ့တဲ့တယောက်ဆိုတာသိရမယ်သူ့အတွက်ယူဆိုပြီးတော့ဌာနတစ်ခုခုလုပ်ပေးပါသူ့ရဲ့အတွက်ယူဆိုပြီးတော့ကိုယ့်တို့ကောင်းမှုတစ်ခုလုပ်ပေးပါတကယ်လို့မလုပ်ဘူးဆိုရင်အိမ်တော်ရေးနဲ့ပတ်သက်နည်းနည်းလေးအရှုပ်ရှင်းလေးတွေဖြစ်လာတတ်ပါတယ်ချစ်သူကြီးစားရှိရချစ်သူကြီးစားနဲ့ပတ်သက်ပြီးတော့အရှုပ်ရှင်းလေးတွေဖြစ်လာတတ်ပါတယ်အဲ့လိုမျိုးပဲအဲ့တူအိတ်တဲ့အခါမှာမဖွဲမရတဲ့သူကနေပြီးတော့မှပြုတ်လုတဲ့အဲ့ဒီအိမ်မက်ပေးတဲ့မင်းရောဖြစ်ဖြစ်ယောက်ျားဖြစ်မဖွဲမရတဲ့ပြုတ်လုတဲ့ဒီညတိုင်းအချိန်ကလာတယ်လားအဲ့လိုမျိုးလာတယ်ဆိုရင်တော့တစ်ခုခုမိန်းမတယောက်ကပီရဆရာနဲ့အောက်လန်းဆရာနဲ့လှုပ်ထားတဲ့ပုံစံမျိုးအဲ့လိုမျိုးရှိတယ်။ဘာလို့ငကားနှစ်တွေကိုကျွန်တော်ဒီနှစ်ထဲမှာငကားနှစ်ငကားတွေနဲ့ပတ်သက်ပြီးတိုက်ဆက်နဲ့ပတ်သက်ပြီးတော့ဘာလို့မှားရတာလဲဆိုရင်ဒီနှစ်ထဲမှာငကားဆက်တွေတော်တော်များများထူးထူးခြားခြားအနေနဲ့ခန္ဓာကိုယ်ပူရာချိန်နာလေးတွေလုံးဝဖြစ်တတ်တယ်။ဒါတို့ကဘာလဲဆိုတော့အပြောင်းလဲအချင်းချက်ကလေးတွေဖြစ်တတ်ပါလေ။နော်။အချင်းချက်ကကောင်းတာလည်းဖြစ်ခြင်းဖြစ်မယ်ဆိုးတာလည်းဖြစ်ခြင်းဖြစ်မယ်။လူတိုင်းပြောတတ်တဲ့ငကားနှစ်ဆိုရင်ကောင်းမယ်ဟုတ်ပြီ။ငကားနှစ်ဆိုရင်ကောင်းတာတော့ဟုတ်တယ်။ငကားတိုက်ဆက်တွေတော့အပြောင်းလဲရမ်းများတယ်အားကြောင့်မကောင်းတဲ့လေးတွေဖြစ်အောင်လို့ကောင်းမှုကုသိုလ်တွေများများလုပ်ပေးပါဒါပေမဲ့လူတစ်ယောက်ယောက်ကကိုယ်တိုက်ခိုက်ထားတယ်ဆိုတော့ဒါကောင်းနိုင်စရာအကြောင်းတော့မရှိဘူးအဲ့လိုမျိုးလေးတွေရှိရင်နောက်တစ်ခုကဘာလဲဆိုတော့အိမ်မက်မပေးဘူးအိမ်မက်မပေးဘဲနဲ့လက်တွေ့မှာဘာလဲဆိုတော့အက်ဆီဒန့်တွေဖြစ်အောင်လုပ်တာအတက်အန်နေနဲ့ပတ်သက်ပြီးတော့အက်ဆီဒန့်တစ်ခုခုဖြစ်အောင်လုပ်တယ်အက်ဆီဒန့်ကိုတစ်ချိန်မကောက်ဘူးနှစ်ချိန်မကောက်ဘူးသုံးချိန်မကောက်ဘူးလေးချိန်မကောက်ဘူးငါးချိန်မကောက်ဘူးဖြစ်အောင်လုပ်တယ်အဲ့လိုမျိုးလုပ်တဲ့အချိန်ရေအတွက်တွေများလာပြီဆိုရင်ကိုကဘာလဲဆိုရင်တခုခုကနေကိုကိုတိုက်ခိုက်ထားရဲဆိုတဲ့ပုံစံမျိုးသိရမယ်အဲ့လိုမျိုးအကျဉ်းရေအတွက်များလာပြီးတော့ကိုကိုတေးအောင်အဲ့လိုမျိုးလုပ်တဲ့အခါမှာနောက်တစ်ခုကဘာလဲဆိုတော့ခန္ဓာကိုကသွေးလေးတစ်ပဲထွက်ရုံပဲဖြစ်တယ်အက်ဆီဒန့်တော့အကြီးပဲဘာလို့တော့တကယ်တကယ်ကိုယ့်နေရာမှာဒင်းမြူတာဆိုရင်တေးသွားမှာအဲ့လိုမျိုးအက်ဆီဒန့်အကြီးကိုမှတကယ်ကိုလည်းမဟုတ်ပဲဘယ်လိုပြောမလဲကိုယ့်နေရာမှာသူများတာဆိုရင်အသက်ပါပါသွားနိုင်တယ်ဒါပေမဲ့ကိုတော့အဲ့လိုမျိုးမဟုတ်ဘူးအဲ့လိုမျိုးတွေဖြစ်တယ်ဆိုရင်ကိုရဲ့အဆောင်ရှောက်ကိုဒီတိုက်ဆက်ရှိတဲ့သူတယောက်လက်ခံထားတယ်လက်ခံထားတဲ့သူတယောက်တကယ်လို့အဲ့လိုမျိုးလက်ခံမထားဘူးကံညံ့နေလို့စိတ်ထဲမှာခံစားရတယ်ဆိုရင်လက်နဲ့ခြေထောက်ကိုဝင်ကြည့်ပါလက်နဲ့ခြေထောက်မှာကျွန်တော်ဒီမှာအမိုးလေးတွေပေါ့နော်ဒီအမိုးလေးတွေကနည်းနည်းလေးလိမ့်နေတဲ့ပုံစံမျိုးတွေဖြစ်တယ်အဲ့လိုမျိုးဒီခြေထောက်မှာခြေထောက်ဆိုလေခြေထောက်လေးရဲ့ချောင်းထမ်းလေးတွေအမိုးလေးကြီးအဲ့လိုမျိုးမျိုးလိမ့်နေတဲ့ဒါမှမဟုတ်လို့ကျွတ်နေတော့တော်တော်ကြီးကိုကျွတ်နေပြောင်နေအောင်ကျွတ်နေတယ်အဲ့လိုမျိုးဆိုရင်တော့တေးချပြီးတာအောင်လန်းနဲ့လုပ်တယ်အောက်တစ်ခုခုနဲ့လှုပ်ထားတဲ့ဆိုတဲ့ပုံစံမျိုးတေချာကုသိုလ်ကောင်းမှုလုပ်ပေးပါဖရာတရားတေချာလေးလုပ်ပေးပါတကယ်လို့အဲ့လိုမဟုတ်ဘူးအဲ့လိုမျိုးလည်းမဖြစ်ဘူးဆိုရင်ကိုယ်ဒီတိုက်တဲ့တယောက်နဲ့လက်ခံထားရဆိုရင်တိုက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ပုံကူတွေကိုမျက်တာပို့ပေးပါအမများပို့ပေးပါဒါနာပြုပြီးတော့ကုသိုလ်ကောင်းမှုပြုပေးပါအဲ့လိုမျိုးလေးတွေရှိတယ်နောက်တစ်ခုကဘာလဲဆိုတော့တိုက်ဆက်တွေဒီနေ့အဲမှာနေဝင်လာရင်အလိုလိုနေဝမ်းနေလာတယ်အဲ့လိုမျိုးခံစားရပြီဒါမှမဟုတ်စိတ်ထဲမှာဒေါသထွက်သူလိုမျိုးခံစားရတယ်ဘာဖြစ်ဖြစ်စိတ်ထဲမှာဒေါသထွက်သူလိုမျိုးခံစားရတဲ့အခါမှာဘာဖြစ်ဖြစ်ကိုဒီနေ့ထဲမှာပထူးခြားခြားခုံတိုက်တဲ့ပုံစံမျိုးတွေဖြစ်လာတယ်ဒီနေ့မှာထူးခြားခြားခိုင်းနှစ်တွေလိုမျိုးအဆင်ပြေပေမဲ့လို့ဒီနေ့ထဲမှာကိုကဖရဲတရားနဲ့ပတ်သက်ပြီးတော့မှအောက်ဖရဲတောင်ဖြစ်ပါတယ်ကိုကဒီနေ့ထဲမှာပေါ့နော်အဲကံညက်နေတယ်လို့ခံစားရတယ်ခိုင်းနှစ်တွေအဆင်ပြေပြီးတော့ဒီနေ့ထဲမှာမှသူများနီးတူအဆင်မပြေဘဲနဲ့အဲ့လိုမျိုးတွေဖြစ်လာပြီဆိုရင်တော့ဒါဘာလို့ရမလဲဆိုရင်နံပါတ်1တေချာကံနေမြင့်လာအောင်လို့ကံနေမြင့်တဲ့ရေတန်းနေရေတွေပါလူပေးပါနော်ရေတွေပါလူပေးပါနောက်ကဘာလဲဆိုတော့ဟိုဘယ်လိုပြောမလဲဖျားလေးပါလေသူရောင်တော်တွေပါလေဖွင့်ပေးပါနော်ရောင်တော်တွေဖွင့်တာတွေပါလေလုပ်ပေးပါကျွန်တော်တို့သူရှိုးရေသုံးရေလူတန်းပေးပါယူရင်းရေကနေပတ်သက်ပြီးတော့မှလူတန်းပေးပါတိုက်နန်းနေမှာကိုယ့်ရဲ့ပေါ့နော်မြတ်စွာဘုရားရှင်ရေမြင်နေမှာစပတ်စီလဲတာတိုက်နန်းနေကိုသွားပြီးတော့တခုခုပေါ့နော်အယောင်နေစေးတုတ်တာဒီမြင့်ဟိုလည်းရရနော်ဘုရားကျောင်းကလည်းရရတယ်
အဲ့လိုမျိုးလုံးလုံးလုံးမျိုးလုံးပြီးတော့ဘာလို့ကိုယ့်ရဲ့ပုံကိုယ်နဲ့ကိုမိအောင်လုံးပြီးအောင်လုံးပြီးနောက်တစ်ခုကဘာလို့ရေရေအနေနဲ့ဘာလို့မလဲဆိုရင်တိုက်ဆက်တွေနဲ့အရှားသူတွေအဲ့လိုမျိုးခံစားရရင်ဘာလဲဆိုတော့ကျွန်တော်တို့ခွက်သေးကိုအချီချောင်းခွက်လေးတစ်ခွက်တည်းကိုကျွန်တော်တို့စံထဲပါနော်စံထဲအပြည့်လေးရတယ်ခွက်အသေးလေးရတယ်ကြီးလေးထက်ပြီးတော့ကျွန်တော်တို့တွတ်တုံနီကိုအဲ့ဒီကအမြစ်တွေပါတဲ့ဘက်ကိုစိုက်ပေးပါစိုက်ပြီးပြီးတော့ကျွန်တော်အဲ့ဒီအဲ့ဒီတွတ်တုံနီရဲ့ဟိုဘက်ဒီဘက်အကလေးနဲ့ထိုးပေးပါထိုးပေးပြီးတော့ကျွန်တော်တို့အိမ်ရှိမှာထားပေးပါနော်ထိုက်ပြီးဘယ်လိုပြောတဲ့အခါကျဘယ်လိုပြောရမလဲဆိုရင်နော်ကျွတ်တော်နေတီတံပြန်စီတယ်ကိုကိုဘယ်လိုပြောရမလဲကျွတ်တော်နေကိုလှိလိုက်ရင်ငိုတယ်ပေါ့ကွာသူ့ကိုနောင်လိုက်ကိုလည်းပြန်ကိုလည်းပြန်ငိုတာအတိုင်းပဲကျွန်မတီးရဖြစ်စေမတီးရဖြစ်စေနော်ပြုတ်လုခဲ့တော့အရာမှန်တမျအမှန်တမျကျွန်မကိုပြုတ်လုခဲ့တော့သူမှန်တမျဒီလေဘယ်လိုပြောရမလဲတံပြန်မိပါစေတကယ်လို့တံပြန်ဘူးကိုလည်းမြတ်တရားတံမပြန်ပါနဲ့နော်သူ့ရှူလည်းတံမပြန်ပါနဲ့ကြောက်ခင်တက်တာသွားပါစေဒါပြောပုံစုံမျိုးကျွန်တော်ပြင်တင်ပေးမယ်ကြိုက်တယ်ဆိုရင်ကျွန်တော်အဲ့ဒီရေရလုံးနီးလေးတင်ပေးပါလို့ပြောပေးပါခင်ဗျ